ရှန်ကုန်မြို့ရဲ့အထင်ကြီးရဖြစ်ပြီးဖျားဖို့သူတွေနဲ့စီကားခဲ့တဲ့ရွှေဒဂုံစီရီရဲ့ရင်မြေပေါ်မှာဖျားဖို့သူစေကနားလောက်သာရှိနေတာကိုတွေ့နေရတဲ့မြင်ကွင်းမှာစောင်းနှင်းတွေမှာဖွင့်ထားတဲ့နှိပ်ပတ်ကုန်ဈေးဆိုင်တွေအားလုံးကလည်းပိတ်ထားတာကိုတွေ့နေရပါတယ်ဖျားမအူ၄ခုထဲမှာအနောက်ဘက်မုတ်ကိုတော့တယောက်ခွင့်ပိတ်ထားပြီးရွှေဒဂုံကိုညနေ6နာရီထိသာစစ်ကောင်စီကဖွင့်ခွင့
ကိုဗစ်ကပ်ဘေးပြင်ဆက်နာတိတ်တဲ့နောက်ဆက်တဲ့ဆိုးကျိုးကိုတနင်္ဂနွေနေ့ရှင်းကန်နေရပါတယ်။ကိုဗစ်ကပ်ဘေးပြင်ဆက်နာတိတ်တဲ့နောက်ဆက်တဲ့ဆိုးကျိုးကိုတနင်္ဂနွေနေ့ရှင်းဆိုင်ကျော်လွှားနေရချိန်မှာရန်ကုန်မြို့ရဲ့နိုင်ငံရေးစီးပွားရေးနဲ့လူမှုရေးအခြေအနေဟာအရှိန်ဟုန်နဲ့ကျွေးကျွန်းလာနေပါတယ်။မြို့သားညီညွတ်အစိုးရကပြည်သူတော်လှန်ရေးစတင်ကြောင်းကြေညာတဲ့စတင
Pomale, Sekariga, Pomaniga Tapubi, Dola Lele Nijabare. Shesgan re Ocho Ebu Joni Male, Te Gayanet Tasweet Habi, Sikosi Tatariga, the Nedrigo, Lamaba, Chain Habi, Monkolo Pupo, Timpin Tajabare. Anna Tabida now Jango Mu Lamari Poma, Jenis Sadari, Super Sanchi Nidabi. Nizin Emya, Tazi Sisi Kanyare, Sabine Asasa Puso be the Puvana when I cooking up Suvare. Shangongo Simi Bibama, the Portani Jare, Sikon Sitata, Amyabiaga, Shai San Swapio Sujabi. Turoshima, Sapengo, Sindon Dobo, Tindima, Piotelo, Palareng, Wigule, Jumelo, Chincho Kan, Bujo, Tuga Sepio Vare. A chain can then at Lolo Gayara, Lula saw talking Mishida Raja. When we talk what Justin Dwatlo, Sabengo, Pound and Young Chabi, Loka and Sono Dwaturi, the Shide, look cooking at Sapio Vare. Pogamuri Pi, Sisipo, Jenny Shiraja, Sikonsi, Teddy Shiran Yarigo, Shangwen Dwarabo, Shangoni Piduriha, Apima Trucking, the Renego, Nasuni Javare. Pogamu, Picamuri, Pippi, Sikonsi, Teddyga, Nia Amyabago, Picka Piso B, Sisibare. Lamma machine, Lunga Lula by Mudariga, Miazon Pimata Canada delu, Yango Mule, Master C. Canada, Mima Polo do, Yango Muga, Lunga Uga Suare. Assisted Tinja de Longuri, Shibime, Yubia Jagata Dune, Dita Kawai, Tedigale, Sikonsi, Topa Winnie, Jagua Ucho Murine, the Rimbi, the Lanigo, Jimata, Taika Nibare, Sikonsi got Lenakai and Dudurigo, Chapa the Mariello, the Tintopian Jadima, Popia Bare, Shenes Tadarigale, Tadiashi, Pika Queen, Pansi Queen, Shinibi, the Chogaro, Pansi Kans in Babe, the Sopa Jabare. Langajanamia Kuni Sanshawi, Tinya Lalami, the Mia Sonsam, Madan Tintaja Yasoyan, Sikonsi Tatari and Lechajang. They sold to town a chosen Utam Ne Shilajang. A thing a certain mana say any Topian Jama, Popia Tabare. Sikonsi Bagaro, Eddie Topian, they sold Mu Ganganaha, check out Hara that Chitelu Topian Tabi. Jada they sold Muri address Sikonsi got 2 year Lenaka Rigoro, a bit beat out of Shibau. Anna they move Konala, Jamian Labidano, Shango Muha, the Nathan Pondani never say no way. At the OA season, it was a Magan Jack came at a senior Takai Murija. Tane Chile, Muganiha, Chilan Sasa, Bawago, Yoshi, Tabare. The Pianema Way, Jangoha, Kabam, Mujibon, Chausema, Malong Jones, Pietelu, Lana and Chizai, Economic Magazine, Tutu, the Natana Piet, the Economic Intelligent, Junica Topiane, Begin Long Jones, Muromia, and Yungay, Naran Satema, Popia Tabare. Shakwa Ocho Mujo, Miabia, Paytabi, Shakwa Naku. Toguza, Drat, Tanyarema, Subi, as in Tankandalo. Do ye chow them winging the Tainai Jangong, Drat, Ucho Moon, and Sikonsi Tata, as ye draha. A cantan as she dajang. Pazilo Duri, Nitainan, Jacquati Mada, as in Go, Quat Justice, Nidelo, Titagan, Chuga Subare. Shango Tomulongo, Nyashan, Igane, Manel Lina, Yamatoya, make Topian Tabi, Yeji, the Sao only, Tanasan, a Joni net, Tanyoni, she the Landachogo, a Tasi, Chabi, Lampe Tavare. Sanjin Durego, Nimu Zong, Tombi, Pansi, Niko, Nibime, Pidu Regaro, Jaran Nine, Tamian Sanjin Niraja, Sikon Ziha, Niarango, Matanjo Nambulu, Yojima, Sada Gong, Pianbu, Jongjan Nire, Kujoga, Tonta Bare. Pinchu Muyaro,
လူပြောမလဲဆိုတော့ထိချုပ်လို့ရခြင်းဟောင်းဆောင်းတာဟိုတနက်ဒီကင်ထားတဲ့အတွက်လူတွေကခုနကပေါ့နော်ပင်ရဆောင်ကိုကြောက်ပြီးတော့ဟိုလမ်းပေါ်ကိုအရင်တော့တန်းတဲ့ချီမခတ်တော့တာလည်းရှိတယ်သူတို့လုံးလုံးမရအောင်ထိချုပ်လို့မရအောင်ဒီမျိုးစုံနဲ့ဟိုလူတွေကကန့်လန့်တိုက်ပြီးတော့ခြာနေကြတာပန်းညာတချို့ကိုပြန်လဲဖွင့်လှစ်ထားပြီးစစ်မသားရဝန်ဆောင်မှုတွေဖြစ်တဲ့ရေနဲ့အမိုက်သိန်းစနစ်ကတော့ဆူဆူကြွားကြွားမဖြစ်သေးပါဘူး။ဒါပေမဲ့မြို့ပြတည်ယူပို့ဆောင်ရေးစနစ်ကတော့ယိုယွင်းပျက်စီးလာနေပါတယ်။ပြည့်စွဲ့ပြည့်တဲ့ဘတ်စကားတွေနဲလာသလိုလိုက်ပါစနစ်နဲ့ခီးတဲ့တွေလည်းနဲနေပါတယ်။ရှင်တိုင်းတချို့မှာကားကကိုဘုံနဲ့ထည့်ရတဲ့စနစ်မကျင့်သုံးပဲကားကပို့တောင်းပြီးရိုင်းဆိုင်စွာဆက်ဆံတတ်တဲ့စပ်ပရားတချို့လည်းကားပေါ်ကိုပြင်ရောက်လာတာကိုတွေ့မြင်ရပါတယ်။ပြည့်စွဲ့ခွင့်ဖြတ်သိမ်းထားတဲ့ BN လို့ခေါ်တဲ့တက်တန်းလုံးဘတ်စကားတွေပြန်လဲပြည့်စက်လာနေသလိုရွှေပြည်သာလှိုင်းတရာတာကိတာစတဲ့မြို့နယ်တွေမှာလည်းအပေါ်စားကုန်ရည်ရင်တွေနဲ့ခီးတွေတွေကိုတင်နေကြပါတယ်မြို့တော်ခမ်းမရှိကလမ်းမကြီးကိုလည်းအာနာသိမ့်ပြီးတဲ့ရက်ကစပြီးအခုထိပြန်မဖွင့်နိုင်သေးပါဘူးလက်စစ်တာအများဆုံးတုံးဆွဲတဲ့ရန်ကုန်မြို့မှာမီတာကားတွေကိုမပေးဆောင်တဲ့နီးနဲ့အာနာဖီဆန်နေကြပြီးစစ်ကောင်စီဘက်ကတော့မပေးဆောင်ရင်မီးဖြတ်မယ်လို့ချိန်ချောက်တဲ့အပြင်ရက်ွက်တချို့မှာလည်းလက်စင်ယုံဝန်ထမ်းတွေနဲ့လက်နက်ကင်တွေကမီတာကားတွေကိုလိုက်လံကောက်ခံခဲ့ကြပါတယ်လက်နက်ကင်တွေနဲ့တအိမ်တဆင်းလိုက်တောင်းတဲ့လတွေမှာပေးခဲ့ပေမဲ့နောက်လတွေမှာတော့မပေးဆောင်တော့သလိုစီပင်လိုင်စင်ကြီးနဲ့အခွန်တွေကိုလည်းမပေးတော့ဘူးလို့စားတော့ကိုဖြန့်ဖြူးသူကိုကျော်ကဆိုပါတယ်။အဲဒါကြောင့်မှဟိုဦးကြီးဌာနတွေဒီလိုရှော့တော့မှာအဝင်ဝင်တည်းလာပြီးဒါသူတို့ကိုလည်းထုတ်ပြောရတဲ့ဒေတာမျိုးဖြစ်နေ။မြေတာရက်ခံပန်းကြ။လက်စစ်ထုတ်လို့ဖြန့်ဖြူးဖို့ခက်လာရင်တအားကျော်နေပြီးအလဲကျမီးပေးတဲ့အထိဖြစ်လာနိုင်တယ်လို့လက်စစ်ဝန်ကြီးဌာနကဇူလိုင်လအတွင်းကပြန်ကြားချက်ထုတ်ထားပါတယ်။ကိုဗစ် -19 ကရောဂါအပြင်အနေရမျိုးမျိုးဝန်းရံနေတဲ့ရန်ကုန်မှာရုံသွားရုံပြန်တဲ့ခီးတွေတွေနေနေတာကြောင့်ပြချေမကိုက်တော့ကြောင်းတက္ကိတမှာနေထိုင်တဲ့အသက်50ကျော်အရွယ်ဆိုက်ကားသမားတဦးကဆိုပါတယ်။အရင်ကတနင်္ဂနွေနင်းရင်7000အထိရတတ်ပေမဲ့လည်းအခုချိန်မှာတော့4000ကျားဖို့တောင်မသေးကြတော့ဘူးလို့သူကဆက်ပြောပါတယ်။အရင်ကတော့ခက်ချေချေပဲဗျ။နေငင်းတီးအိတ်ချင်းအိတ်သေးတာ။လာလို့ရင်လည်းသိမ့်မကြိုက်ရှင်ဘူး။အခုကတော့ ready ပဲ။ဈေးသိမ့်မကိုက်လည်းလိုက်ပို့ရတာပေါ့။အရင်တော့ချေလို့မရတော့ဘူးလေ။ဝင်ဝင်နေသူတချို့ကတော့အလုံးလက်မဲ့ဖြစ်သွားတာကြောင့်နေမျိုးတွေကိုပြတ်သွားတယ်လို့ရန်ကုန်မြို့ဗိုလ်ချုပ်ဆန်လန်းနဲ့စုလီဖျားလန်းတောင်းမှာရှိတဲ့ရိုးမစင်ထရယ်အဆောက်အအုံစီမံကိန်းမှာလုတ်ကင်နေတဲ့ဆောက်လုပ်ရေးလုံသားကိုကိုမောင်ကပြောပါတယ်။ဒေါ်လာ1800တန်းနဲ့ဒီစီမံကိန်းကိုတနည်းရက်ဆိုင်မှုမေလအတွင်းကဆုံးဖြတ်ခဲ့တာကြောင့်ရှားထောင်ချီတဲ့ဆောက်လုပ်ရေးလုံသားတွေဟာအလုံးလက်မဲ့တွေဖြစ်သွားပါတယ်။အခုဆိုတော့ပထမတော့လုတ်ကကြတဲ့ပတ်စံလေးနဲ့စာရင်းနဲ့ရှားတာပေါ့ဗျာ။ရှားရင်းနဲ့လုတ်ကလည်းဘယ်မှမှအဆင်မပြေဘူး။ရှိတဲ့ဝန်ထမ်းတော်ဖြုတ်နေတာဆိုတော့နောက်ထပ်ခန့်ဖို့ကလည်းအဆင်မပြေဘူးလေ။အဲဒါကြောင့်ရွာပြန်ပြီးတော့ဆွေမျိုးတွေနဲ့တူစိုက်ပျိုးရေးလှုပ်ရှားနေတာ။အိမ်လကနေစိတ်စားစိတ်ကြီးမားတဲ့ရန်ကုန်မှာအလောက်ကိုင်လုံခြုံမှုမရှိတာဟာလက်လုံလက်စားတွေအတွက်အနေရတစ်ခုလိုဖြစ်နေပါဗျ။စစ်အနာတင်းပြီးတဲ့နောက်အဆအဆအရာရာကြက်တဲလာပြီးအိမ်လကမပြောနဲ့စားစိတ်ကိုတော့မလွယ်ဘူးလို့ကလေးနှစ်ယောက်ရှိတဲ့ကိုကိုမောင်ကပြောပါတယ်။လက်ရှိကာလအနေထားရလက်လုံလက်စားတွေအပြင်စီးပွားရေးလုပ်ငန်းတွေလည်းအကျက်ရိုက်နေတယ်လို့စာအုပ်ထုတ်ဝေရေးနဲ့ပုံလိပ်လုပ်ငန်းရှင်တို့ကဆိုပါတယ်ပုံလိပ်ထုတ်ဝေလုပ်ငန်းအားလုံးနှီးပါတော့ရက်ထားရဲဗျစက်ကူစည်းတွေကလည်းအရင်မြင်တယ်ကိုဗစ်ကလည်းကာလရှည်နေပြီဆိုတော့အာနာသိမ့်ပြီးတဲ့နိုင်ငံကြီးအခြေအနေကလည်းမကောင်းဘူးလေဘာမှလုပ်ဖို့မလွယ်ဘူးတော့ဘာမှစက်လုပ်လို့မရဘူးပေါ့ဗျစက်ကူစည်းမြင့်တက်မှုတွေကြောင့်လုပ်ငန်းအတူမရှိတဲ့အတွက်ပုံလိပ်ဆက်တွေမလည်နိုင်ကြောင်းအွန်လိုင်းကနေစာအုပ်တွေကိုရောင်းချမှုတွေရှိပေမဲ့လည်းရိုက်ပီးသားလက်ချက်စာအုပ်တွေကိုသာအဓိကထားရောင်းချနေရတယ်လို့နှစ်ပေါင်း40ကျော်ကြာပုံနှိပ်လုပ်ငန်းလုပ်ကင်ခဲ့သူဖြစ်တဲ့ဦးအောင်မျိုးကဆက်ပြောပါဗျ။လက်ရှိမှာတရုတ်နယ်စပ်ကုန်သွယ်ရေးတွေညှက်နေတဲ့အပြင်ကုန်တင်သင်းမောစရိတ်ကြီးတာကြောင့်ပြည်ပကိုကုန်တင်ပို့ဖို့အခက်ကြုံနေရတယ်လို့စီးပွားရေးလုပ်ငန်းရှင်ဒေါက်တာဆိုးထွန်းကဆိုပါတယ်။ပြည်လဲရေကြောင်းကနေတင်ပို့ရမှာနိုင်ငံရေးမတည်ငြိမ်တဲ့မြန်မာအတွက်သင်းမောအာမခံကြီးပုံမြင်မာပြီးသင်းမောကကုန်တက်တာကဈေးကြီးနေတာကြောင့်နိုင်ငံတကာနဲ့ဈေးကွက်ရှင်ပြန်ရောင်းချဖို့မဖြစ်နိုင်ဘူးလို့သူကဆိုပါတယ်။ပို့ကုန်မရှိတဲ့အတွက်နိုင်ငံညာဝင်ငွေမရတာကြောင့်ဒေါ်လာလိုအပ်ချက်မြင့်လာပြီးဒေါ်လာဈေးဟာတဖြည်းဖြည်းတက်လာနေပါတယ်။နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ကျပ်ငွေကိုယုံကြည်မှုကျပြီးဒေါ်လာစုဆောင်းတာတွေကြောင့်လည်းဒေါ်လာဈေးဟာအကျမရှိဘဲတက်နေတာပါ။ဘဏ်တွေကိုပြန်လည်ဖွင့်လှစ်ခဲ့ပေမဲ့လည်းငွေသားထုတ်ခွင့်ကိုအကြီးအကျယ်ကန့်သတ်ထားတာကြောင့်ငွေသားရရှိဖို့အတွက်ပြည်မဈေးကွက်မှာရာခိုင်နှုန်းတစ်ခုနဲ့အကျိုးမြတ်ပေးပြီးလဲလှယ်သုံးစွဲနေရပါတယ်။ကိုဗစ်တတိယလိုင်းကာလအတွင်းမှာအရေးပေါ်စီးပွားနဲ့စီးပစ္စည်းကိရိယာတွေကိုမဖြစ်မနေဝယ်ယူရတဲ့အချိန်မှာငွေသားထုတ်လို့မရတဲ့အတွက်အဆင်မပြေဖြစ်ခဲ့တယ်လို့မြန်မာနိုင်ငံကမေးမြန်းခွင့်ရသူတွေကဆိုကြပါတယ်။အာဏာသိမ်းပြီးတဲ့နောက်အကောင့်တစ်ခုမှမရှိဘဲစိုးကျူတွေကိုသာရန်ကုန်မြို့ကနေကရွေးချယ်ခွင့်မရှိဘဲခါးစီးခံနေရတယ်လို့သူတို့ကဆိုကြပါတယ်။အာဏာသိမ်းပြီးအကြမ်းဖက်မှုတွေကြောင့်ပေါ်ပေါက်လာတဲ့ပြဿနာတွေကိုဖြေရှင်းနိုင်မယ်တခုတည်းသောနည်းလမ်းကတော့
စစ်သားတွေဟာနိုင်ငံကိုစီမံအုပ်ချုပ်မှုမှာမပါဝင်ပဲစစ်တမ်းရဖို့သာပြန်ကြဖို့သာဖြစ်တယ်လို့စားသောက်ကိုဖြန့်ဖြူးကြောင်းချသူကိုကျော်ကပြောပါတယ်။ ဒီလိုအစိုးရနဲ့တည်းကိုအာဏာပြန်ရမှာသဘောရှင်းသွားမယ်ကိစ္စ။ဒါဆိုကုတ်ကြီးကလုံးဝအဆုံးသတ်မှောက်ဘူးလို့ဟိုကောင်းတဲ့အနေအထားမျိုးလို့ပုံပြတယ်။